Photoshop AI version install ပြုလုပ်ခင်မှာ Mac ရဲ့ System Executive Protection ကိုပိတ်ပြီးလို့လိုပါတယ်လို့ပိတ်ဖို့အတွက် Mac ရဲ့ Recovery Mode ထဲကိုဝင်ပြီးတော့ပိတ်ရမှာဖြစ်ပါတယ် Intel model တွေမှာတော့ဆက်ကိုပိတ်ပြီးတော့ဖွင့်ခြင်းမှာ Command R ကိုနှိပ်ပေးရပါမယ် M1 Mac တွေမှာတော့ fingerprint button လေးကို long press လေးဖိထားပေးလိုက်ပြီဆိုတာနဲ့အခုလိုပေါ်ပြီးတော့မှ option ထဲမှာဝင်ပြီးတော့ System Recovery ထဲကိုဝင်ပေးရမှာဖြစ်ပါတယ် recovery ရောက်သွားပြီဆိုတော့ねမိမိကွန်ပျူတာရဲ့ admin account တစ်ခုကိုရွေးပြီးတော့မှ admin password ရိုက်ပြီးတော့changes လေးလုပ်လို့ရတဲ့ setting နဲ့ဝင်ပေးရမှာဖြစ်ပါတယ်တော့အနေနဲ့ utility ထဲမှာရှိတဲ့ system security ထဲမှာsecurity policy မှာဝင်ပြီးတော့မှsecurity ဘိုင်းကိုခဏလေး short ပေးရမှာဖြစ်ပါတယ်ဒါကတော့အမြဲတမ်း permanent short တရားမလို့ Photoshop install မပြုလုပ်ခင်မှာဒါလေး short ပြီးမှတချို့ဟာတွေက install ပြုလုပ်လို့ရမှာဖြစ်ပါတယ်ပြီးပြီဆိုရင်တော့ terminal application ကိုဖွင့်ပါterminal application ထဲမှာအခုရိုက်ပြတဲ့ command လေးကိုရိုက်ပြီးတော့ enter နှိပ်ပေးရမှာဖြစ်ပါတယ်ပြီးရင် yes ကိုပေးတဲ့အနေနဲ့ y ကိုနှိပ်ပြီးတော့ enter နှိပ်ပေးပါဒါပြီးဆိုရင်တော့သူ့ရဲ့ permission ကျလာပြီဖြစ်ပါတယ်သူက restart လုပ်ပြီးလို့ပြောတာနဲ့ computer restart လုပ်ပြီးတော့ Photoshop ကိုစပြီးတော့ install ပြုလုပ်ပါမယ်မှာ Adobe Creative Cloud ကို install ပြုလုပ်ထားဖို့လိုပါတယ်တကယ်လို့ကိုယ့်ရဲ့ set မှာ Adobe Creative Cloud ကို install လုပ်ပြီးသားပြီဆိုရင်လည်းနောက်ဆုံး update ကိုထည့်ပြီးဖို့လိုတယ်လို့မဟုတ် repair လုပ်ပေးဖို့လိုပါတယ်ဒီမှာဆိုရင် Adobe Creative Cloud ကိုအကောင့်ကိုပြန်ပြီးတော့အသစ်ဖွင့်ပေးရပါမယ်ဒီမှာ create account ဆိုပြီးတော့နှိပ်ပေးရပါမယ်ဒီနေရာမှာ Adobe Creative account ရဲ့ email ကကြိုက်တာနဲ့သုံးလို့ရတာဖြစ်ပေမဲ့ကိုယ့်ရဲ့လောက်ထားတဲ့ email က United States region နဲ့လုံးမှာပို့ပြီးတော့အဆင်ပြေပါမယ်အဲဒီတော့ United States region နဲ့လုပ်ဖို့အလွယ်ကူဆုံးကတော့ Outlook mail ကိုသုံးပါမယ်ဒီလိပ်စာလေးတိုင်းပဲနှိပ်ပြီးတော့သွားလို့ရပါတယ်Outlook mail မှာ create free account ကိုလုပ်ပါမယ်ကို page နဲ့နာမည်ကိုပေးလိုက်ပါဒီနေရာမှာ password က capital letter ပါမယ် small letter ပါမယ်ကဏန်းပါမယ်အနည်းဆုံးရှင်းလုံးရှိရမှာဖြစ်ပါတယ်ဒီနေရာမှာ region က country region မှာ United States ကိုရွှေ့ပေးဖို့လိုပါတယ်ဒါဆိုရင်တော့ Outlook ကနေပြီးတော့ United States region နဲ့အကောင့်ရဖြစ်ပါတယ်သူရဲ့ AI ကchatbot မဖြစ်အောင်ဆိုပြီးတော့ဒီအဆင့်လေးတစ်ဆင့်သို့တော့ Outlook mail ဒီအဆင့်လေးတစ်ဆင့်ကိုဖက်ပြီးတော့မှဖြတ်ပေးဖို့လိုပါတယ်အဲ့ဒါလေးပြီးဆိုမှ mail ရမှာဖြစ်ပါတယ်verification form ဖြည့်ပြီးပြီဆိုတာနဲ့ United States နဲ့ Outlook မေးရဖြစ်ပါတယ်ပြီးပြီဆိုရင်တော့ခုနကိုဖွင့်ထားတဲ့ Adobe Creative Cloud ကို install လုပ်ပြီးတော့မှ Adobe Creative account ဖွင့်ပေးရမှာဖြစ်ပါတယ်create a new account ဆိုပြီးတော့ရွေးပါမယ်ရွေးပြီးတော့မှခုနကဖွင့်ထားတဲ့ account ကို Outlook account ကိုဒီမှာဝင်ပြီးတော့ဖြည့်ပေးပါမယ်ယူပြီးတော့မှဒီဘက်က Creative account ကိုဖွင့်မှာဖြစ်ပါတယ်ဒီ email ဒီ passport ကလည်းစောစော email password နဲ့အတူတူပေးလိုက်ရတယ်မတူအောင်ပေးလိုက်ရပါတယ်အတူတူပေးမှတ်လို့လွယ်အောင်ကျွန်တော်တို့အတူတူပေးလိုက်ပါမယ်ဒီမှာလည်းထုံးစံတိုင်းပဲ small letter ပါမယ် capital letter ပါမယ်ကဏန်းပါမယ်အနည်းဆုံးရှင်းလို့ရှိရမှာဖြစ်ပါတယ်
ဒီနေရာမှာ country region မှာလည်းတုံးစံတိုင်းပဲ United States ကိုပြန်ပြီးတော့ရွေးပေးရပါမယ်ဒါဆိုရင်တော့ United States နဲ့လောက်ထားတဲ့ Outlook Mail ကိုအသုံးပြုပြီးတော့မှ Create account ကိုဖွင့်ပေးတာဖြစ်ပါတယ်ဒီ account အရေးကြီးပါတယ်နောက်ပိုင်းဒီ Photoshop Beta မှာ AI function တွေသုံးဖို့အတွက်ဒီ account ကိုစိုင်းရင်မဖြစ်မနေဝင်ထားမှသာလျှင်Creative Cloud ရဲ့ Generative Fill ကိုသုံးလို့ရမှာဖြစ်ပါတယ်Adobe Creative Cloud Application မှာအခုလိုမျိုး account မိမိရဲ့ account ဝင်ပြီးပြီဆိုတာနဲ့ဒီမှာလည်းဝင်ပြီးတော့စစ်ဆေးလို့ရပါတယ်ဝင်ပြီးတော့ခုနစောစောဖွင့်ထားတဲ့ account ကိုဝင်ပြီးတော့ဒီမှာဝင်ထားတာဒီ sign ဝင်ထားတာဒီစောစောဖွင့်လိုက်တဲ့ account မှာဖြစ်ပါတယ်Creative account ရဲ့ preference မှာဒီသူ့ရဲ့ cloud function တွေအားလုံးကိုအကြမ်းမြင်တော့ပိတ်လိုက်ပါမယ်ပိတ်မှသာလျှင်နောက်ပိုင်းမှာ auto update တွေပါပိတ်ထားမှသာလျှင်လက်ရှိသွင်းထားတဲ့ version က stable ဖြစ်မှာဖြစ်ပါတယ်ဒီဆင်းပြီးသွားရဆိုတော့ Creative Cloud application ကိုထွက်လိုက်ပါထွက်ပြီးဆိုတာနဲ့ Adobe Beta AI Beta version DNG file ဖွင့်ပါမယ်ဒီ password ကတော့ 𝗢𝗽𝗲𝗵𝗶𝗃ဖြစ်ပါတယ်အဲဒီမှာ number 1နဲ့3အစဉ်တိုင်း folder လေးကိုဖွင့်ပြီးတော့ install ပြုလုပ်သွားမှာဖြစ်ပါတယ်နံပါတ်1ကတော့ NTCC file ကို right click open နဲ့ဖွင့်ပါမယ်NTCC ကို install ပြုလုပ်ပြီးဆိုတာနံပါတ်1ထဲက PS Beta version installer file ကို install ပြုလုပ်ပါမယ်နံပါတ်3 folder ထဲမှာရှိတဲ့ activation 2 ကို run ပါမယ်ဒါဆိုရင်တော့ Photoshop Beta AI version ကို grab ဖြည့်သွားပြီဖြစ်ပါတယ် Photoshop Beta version ကိုဖွင့်ပါမယ်ဒီနေရာမှာ AI version ဖြစ်တဲ့အတွက်သူ့ရဲ့ AI function တွေသုံးဖို့အတွက်မဖြစ်မနေ internet connection ချိတ်ပြီးလိုပါတယ် internet connection ချိတ်ထားရင်သူ့ရဲ့ AI function ရမယ် internet connection မချိတ်ရင်တော့ offline function တွေခါတိုင်းရိုးရိုး Photoshop version တွေလိုပဲဆက်ပြီးတော့အသုံးပြုလို့ရသွားမှာဖြစ်ပါတယ်selection 2 တစ်ခုကိုရွေးပြီးတော့ select ပေးပြီးတော့မှလိုက်တာနဲ့ generative fee တခါတည်းပေါ်လာမှာဖြစ်ပါတယ်အဲဒီမှာ generative fee မှာကိုအသုံးပြုခြင်းနဲ့ comment တွေကိုရိုက်ပြီးတော့မှ generative fee ကိုသူ့ရဲ့ AI version function ကိုသုံးလို့ရဖြစ်ပါတယ်ဒီနေရာမှာတကယ်လို့ကိုလက်ရှိသုံးတဲ့ version ကလက်ရှိ Adobe ပေးထားတာတဲ့နှိမ့်နေတယ်ဆိုရင်အခုလို update ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ်ဒီလို update တွေပေါ်လာပြီဆိုရင်လည်းဒီလိုဝယ်ထားတဲ့လူတွေအတွက် update file တွေရတာနဲ့တခါတည်း free ပေးသွားမှာဖြစ်ပါတယ်နောက်ပိုင်းတွေမှာလည်း update ထွက်လိုက်သူက update ထွက်လိုက်ဒီလိုမျိုးစာတန်းပေါ်လိုက်ဒီဘက်ကလည်းလိုက်ပြီးတော့ဖြည့်လိုက်ဒီလိုပဲဆက်ပြီးတော့သွားမှာဖြစ်ပါတယ်လက်ရှိဖြည့်ထားပြီးတော့ဒီလိုစာတန်းပေါ်တာလွှဲရင်တောက်လျှောက်သူ့ရဲ့ function ကိုအပြည့်သုံးလို့ရနိုင်မှာဖြစ်ပါတယ်